ကမ္ဘာယဉ်ကျေးမှုအမွေအနှစ်စီးဝင်ပုဂံညာဦးတစ်ဖက်ကန်တန့်ချီတောင်ချီမှာရှိတဲ့မကွေးတိုင်းပခုတ်ကူမြို့နယ်မြစ်ချေကျွန်းချောင်းဒေသကထောင်ထဲချီတဲ့အရက်သားတွေဟာစစ်ကောင်စီတပ်ရဲ့ထိုးစစ်တွေကြောင့်ဘေးလွယာကိုထွက်ပြေးတိမ်းရှောင်နေရပါတယ်။အင်အား300ခန့်ရှိတဲ့စစ်ကောင်စီတပ်သားတွေကတန့်ချီတောင်ဖျားလျှက်စစ်စက်ယုံ BPI စက်ယုံနဲ့လက်ဖန်ချောင်းကြီးရွာတွေမှာအခြေချတက်ဆွဲထားပြီးဖေဖော်ဝါရီလ17ရက်နေ့ကစလို့အနီးနားမှာရှိတဲ့ကြီးရွာ15ရွာကိုစစ်ကြောင်းထိုးနေတာလို့ဒေသခံတွေကပြောပါတယ်။ရွာတွေကိုနှိမ့်စင်လို့လို့ဝင်ရောက်ရှင်းလင်းရုံမကတက်ဆွဲထားတဲ့နေရာတွေကနေကြီးရွာတွေဘက်ကိုလက်နဲ့ကြီးနဲ့ပြစ်ခတ်နေတယ်လို့လည်းသူတို့ကဆိုပါတယ်။မြစ်ချေကျွန်းချောင်းဒေသမှာရှိတဲ့လက်ပံချောင်းကျွန်းချောင်းလေးမြို့ဆိုးတီရီလေးပေါက်တော်ချမ်းသာကြီးငွေတောင်ကန်ကြီးစုအိုင်ကြီးညောင်လှညောင်နေပင်ဆယ်လံတီရီကြီးတီရီလေးနဲ့တိန်တော်ရွာစတဲ့ကြီးရွာပေါင်း15ရွာကဒေသခံထောင်ထဲချီပြီးအိုးအိမ်စွန့်ခွာထွက်ပြေးနေရတာပါစစ်ကြောင်းဝင်လာတဲ့အခါအန်ရဲကြီးမှန်းသိပေမဲ့မကွေးတိုင်းမှတ်ပုံတင်ခြင်ထားတဲ့သူတွေကိုနေမီကျော်ထွက်ခွာလို့မရအောင်ကန့်သက်ပိတ်ဆို့ထားတာကြောင့်အနီးနားမှာပဲအခက်ခဲမျိုးစုံရင်ဆိုင်ပြီးလှည့်ပတ်တင်းရှောင်နေရတယ်လို့အိုင်ကြီးရွာသားတဦးက RFI ကိုပြောပါတယ်စမ်းမျိုးတွေထွက်ဖို့လားဆိုတာလဲတချို့ကြလဲဟုတ်လားရေတကြီးထွက်လာဆိုတော့မှတ်ပုံတင်မှာပါတာတွေရှိတယ်မှတ်ပုံတင်ပါမှဟုတ်လားဟိုတစ်ချိန်တော့ဆိုလို့ရှိရင်ကိုဗစ်ဖေးပါမှဒါမျိုးတွေထွက်လို့ရတာရှိတယ်လေဒီအခုပကံညာဦးလောက်ဆိုရင်လဲသူတို့ကဟိုဗာလဲမကွေးတိုင်းမလို့မရတာနဲ့အဲ့တော့ထွက်လို့ဒီလိုစင်မကြီးဘောအာစီယာအဲ့တော့ဒီကျွင်းနေနေဒီမှာပဲတောင်ကလားမြောက်ပြီမြောက်ကလားတောင်ပြီရှိရလားနောက်ပြီနောက်ကလားရှိပြီဒီလိုလေးနဲ့ပဲဘာလို့တန်ရဆက်ဝင်းလဲတယ်ဆိုတာအခုမှကိုအဖြစ်ဖြစ်နေရပါခင်ဗျာသူကတော့ဒါဆန်ကလေးနဲ့ရှောက်ထွက်ရှောက်ဝင်းနေပြီးတော့မီးတွေဆက်ထောင်းဘောနော်အဲ့ဒါမျိုးတွေဆိုတော့ကျွန်တော်တို့မှာလျှက်စစ်ပိုင်နဲ့မရလျှက်စစ်ပိုင်များကြီးလည်းမရနဲ့ဒီလိုပဲအစာဖြည့်ရည်ဖြည့်ထားတာပေါ့ဆရာရဲ့အဲ့တော့အလုံးမှာပဲဒီမှာရောလုံးခံရတာပဲစစ်တပ်ကမြစ်ချေမြို့နဲ့တဖက်ကန်ညာဦးမြို့တွေကိုထွက်ခွာခွင့်ပိတ်ဆို့ထားပြီးဒေသခံတွေကိုစစ်ဆေးဖမ်းဆီးနေတာလို့သူကဆိုပါတယ်အင်ဂျီ900လူရေ3000ခန့်ရှိတဲ့သူတို့ရွာကိုမတ်လဒုတိယပတ်ထဲမှာစစ်ကောင်စီတပ်ဝင်ရောက်လာတာကြောင့်ရွာလုံးကျွတ်ထွက်ပြေးနေရတာအခုဆိုရင်ဆက်ရက်ရှိပြီလို့လည်းသူကဆက်ပြောပါတယ်သူရဲ့ရွာကိုညနေ9နာရီကနေမနေ့9နာရီအထိလျှက်စစ်မီးဖြတ်တောက်ထားတာကြောင့်ရေလဲတင်လို့မရပဲတောက်ရီ3ရီကအစပြတ်လတ်နေတယ်လို့သူကဆိုပါတယ်။တချို့ရက်တွေမှာတနေ့ကိုထမင်းတနက်ပဲစားရပြီးခလေးသူငယ်နဲ့တက်ကြီးရွယ်ဦးတွေအတွက်စေဝါလဲလိုအပ်နေတယ်လို့ဒေသခံတွေကပြောပါတယ်။နေစရာထိုင်စရာကအစခက်ခဲလွန်းတာကြောင့်မိုးရာသီရောက်လာမှကိုစိုးရိမ်ပူပန်နေရတယ်လို့လည်းလက်ပံချောင်းရွာသားတူကပြောပါတယ်။စားဝင်နေတာတော့ဟိုတယောက်နဲ့တယောက်ကူညီရိုင်းပင်းပြီးတော့နည်းနည်းပါးပါးဖြစ်သလိုစားကြတော့ကြအဲ့လိုလေးနေကြတာပေါ့ကိုသူ့အားလေးနဲ့သူကိုယ့်အားလေးနဲ့ကိုဟိုတယောက်မရှိတယောက်ရိုင်းပင်းပြီးတော့ကျွန်တော်တို့တတ်နိုင်တဲ့လောက်ကလေးလောက်ရတာပေါ့လူတွေဒုက္ခရောက်တာတော့အခုဆိုရင်မိုးကြမှာကိုကြောက်နေရတာပေါ့အကုန်လုံးကမိုးကြလာရင်အကုန်ဒုက္ခရောက်တော့မှလေးသွားလာလာလဲအဆင်မပြေတော့ဘူးသွားရည်လာရည်ရမစားညမကြီးအခက်အခဲရောပါရောပူးလာတော့မှပေါ့ဟိုကလေးဆိုလေသိမ်းတိုက်တော့ဝင်းရုံမဝင်းအောင်ဖြစ်တာတို့ဘာတို့အမစားရင်းဆိုင်နေရတာပေါ့ဗျာတော်တော်စူးစူးပါတော်တော်လေးကိုခိုးပါတယ်ဟိုကျွန်တော်တို့ဒီမှာဒုက္ခရောက်နေတဲ့လူတွေလည်းတော်တော်များပါတယ်သူတို့ရွာကလူ၅ဦးကိုဒီလထဲမှာပဲစစ်တပ်ကဖမ်းဆီးပြီး2ဦးကိုပြန်လွှတ်ပေးခဲ့ပေမဲ့အသက်18နှစ်အရွယ်လူငယ်2ဦးနဲ့50ဝန်းကျင်အမျိုးသား2ဦးကိုဆက်ဖမ်းထားပြီးနှိပ်စက်စစ်ဆေးနေတယ်လို့သူကပြောပါတယ်လက်ပံချောင်းရွာမှာအခုချိန်အထိစစ်တပ်ကအခြေချတက်ဆွဲထားတာကြောင့်တရားလုံးနီးပါးရှိတဲ့လူရည် 2,000 ခန့်ထွက်ပြေးနေရတယ်လို့သူကဆက်ပြောပါတယ်စစ်ကောင်စီတပ်ကမလ9ရက်နေ့မြို့ဆိုးရွာကိုဝင်ချိန်မှာ PDF တွေကမိုင်းဆွဲတိုက်ခိုက်ခဲ့တာကြောင့်အဲ့ဒီနောက်ပိုင်းမှာအနီးအနားရွာတွေကိုပို့ပြီးတော့အင်အားသုံးနေမြေရှင်းလင်းလာတယ်လို့လည်းဒေသခံတွေကပြောပါတယ်လက်ရှိအချိန်မှာစစ်ကောင်စီတပ်ကကျွန်းချောင်းလျှက်စစ်ဆက်ယုံအပါအဝင်နေရာတချို့မှာအခြေချတက်ဆွဲထားပြီးကြီးရွာတွေကိုပိုက်စိတ်တိုက်ရှင်းလင်းနေတာလို့လည်းဒေသခံတူကပြောပါတယ်။အခုကတော့ကျင်းချောင်းတစ်လျှောက်လုံးမှာစစ်တပ်ကအကုန်လုံးဖျက်ပြီးနေရာယူထားတယ်ပေါ့။ပြည်သူတွေကျင်းချောင်းအောင်ပြည်သူတွေအကုန်လုံးတော့ပြင်းနေရတယ်။စစ်တပ်ထိုင်တာတော့လေစစ်တပ်က BPI မှာထိုင်တယ်ပြီးရင် EBC မှာထိုင်တယ်။အဲလက်စက်နဲ့ကျင်းချောင်းလက်စစ်စေယုံနဲ့မှာထိုင်တယ်။အဲနှစ်ခုထိုင်ပြီးကံညာမှာကျင်းချောင်းတစ်လျှောက်အကုန်လုံးသူတို့ဟိုဟာဒရက်ဆက်နေမြင်ရှင်းလင်းနေတယ်ပေါ့။မြစ်ချေကျွန်းချောင်းဒေသကကြေးရွာတွေဟာတချို့ကအနည်းဆုံးအင်ဂျီ200ကနေ300အထိရှိပြီးတချို့ကတော့
အင်ဂျင်900ကနေ600အထိရှိတဲ့ကျေးရွာတွေဖြစ်ပါတယ်။နေပြည်တော်ရှင်းလင်းရေးကြောင့်ကျေးရွာ15ရွာကဒေသခံအတော်များများဖမ်းဆီးခံထားရပြီးအရေးအတွက်အတိအကျကိုစည်ရင်မကောက်နိုင်သေးဘူးလို့လည်းသူကဆက်ပြောပါတယ်။ဒီကိစ္စတွေနဲ့ပတ်သက်ပြီးစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကို RFA ကဒီနေ့ဖုံးခေါ်ခဲ့ပေမဲ့ဖုံးမကင်ပါဘူးစစ်ကောင်စီသတင်းမှန်ပြန်ကြားရေးအဖွဲ့ကိုဗိုက်ပါကတဆင့်စာရေးမေးမြန်းထားပေမဲ့လည်းအကြောင်းမပြန်သေးပါဘူးမြစ်ချေကျွန်းချောင်းဒေသကညောင်လှရွာသားတူကတော့စိုးရိမ်ထိတ်လန့်ပြီးရှောင်တိမ်နေရတာကြောင့်စားဝတ်နေရေးအတွက်လုပ်ကန်ရတဲ့စိုက်ပျိုးမွေးမြူရေးအလုပ်တွေလည်းဆုံးရှုံးနေနိုင်ရတယ်လို့ RFA ကပြောပါတယ်ဒိန်ကြင်မှာကျွန်တော်တို့သူတို့ကလေရင်နဲ့လာထုတယ်ပေါ့ဗျာလာထုတော့ကျွန်တော်တို့ကဂျုံစာကြီးပြေးကြရတာဆိုတော့ဒီတိုင်းတိရစ္ဆာန်တွေဒီတိုင်းထားခဲ့တာဆိုတော့တိရစ္ဆာန်တွေကလည်းသူတို့သွားကြံသွားစားကြံစားဆိုတော့အဲရာကင်းနေတွေဝင်စားတော့ကြာတော့တော်တော်များများပြည့်စည်သွားတော့ပေါ့သိရမယ်မသိလဲရတာပေါ့ကျွန်တော်တို့စီကတော့ပဲနီစွန်တာနီခေါ်တာပေါ့ပဲနီလုံးပေါ့အဲ့တော့ကြာတိရစ္ဆာန်တွေကစားတော့ကြာရာကင်းလည်းပြည့်စည်ရဲ့စားမိတဲ့တိရစ္ဆာန်တွေကလည်းတောက်ပြီးတည်တာပဲဖြစ်တော့တိရစ္ဆာန်လည်းဆုံးရှုံးတယ်ဟိုအောင်လည်းဒီမှာလည်းဆုံးရှုံးတယ်ပေါ့အဲ့လိုဖြစ်သွားကြ။အင်ဂျီ369လုံးနဲ့အိမ်တော်စု460ရှိတဲ့သူတို့ရွာသားအလုံးနီးစပ်ရာတောင်ကျင်နဲ့တောဆက်အနီးမှာဖြစ်တယ်လို့တဲထိုးပြီးနေထိုင်ရတယ်လို့ဆိုပါတယ်။လက်ရှိအချိန်ထိသူတို့ရွာဘက်ကိုပြစ်ခတ်နေတဲ့လက်နက်ကြီးတန်းတွေနဲ့တနက်တန်းတွေကိုကြားနေရစေလို့လည်းသူကဆက်ပြောပါတယ်။စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မြူကြီးမင်းအောင်လှိုင်ကကြီးရွာတွေကိုမိရှူတာဖျက်ဆီးတာတွေမလုပ်ဘူးလို့နိုင်ငံတကာတန်တမန်တွေကိုပြောဆိုထားပေမဲ့မလ28ရက်တော်လှန်ရေးနေ့မိန်ခွန်းနဲ့စစ်ကောင်စီအဖွဲ့အစည်းအဝေးတွေမှာအကြမ်းဖက်အဖွဲ့တွေဖြစ်တဲ့ NUG PDF တွေကိုတိုက်ခိုက်နှိမ်နင်းသွားမယ်လို့မကြာခဏထုတ်ဖော်ပြောဆိုထားပါတယ်။ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရေးယုံ UNOCHA ရဲ့မလ27ရက်ထုတ်ပြန်ချက်အရမြန်မာနိုင်ငံမှာဆက်လက်ဖြစ်ပွားနေတဲ့လက်နက်ကိုင်ပဋိပက္ခတွေကြောင့်အိုးအိမ်စွန့်ခွာထွက်ပြေးရသူပေါင်း13,000,000ကျော်ရှိနေပါပြီ။ကျမအေးမမနှဝင်းနိုင်ငံအော်စလိုမြို့ကနေသတင်းပေးပို့ခဲ့တာပါ။